ရာတော့မမှတ်မိတော့ကျွန်တော်ထင်တာတော့ကျွန်တော်ငါးတန်းလောက်နဲ့တူတယ်ကျွန်တော်ကဂီတာကောင်းကောင်းမတီးတတ်သေးတော့ကျွန်တော်ခါစင်ကစင်ပေါက်ကဂီတာတီးပေးတယ်ဂီတာတီး melody ပေါ့နော်သူကရှာပေးကျွန်တော်ကအဲ့လိုစာသားတွေရေးပေါ့နော်အကြောင်းအရာကတော့တိတ်မမှတ်မိတော့တစ်ခေါက်ဟိုပထမဆုံးအပုတ်တော့မဟုတ်ဟိုကျွန်တော်ညီမနဲ့ကျွန်တော်စိတ်ဆိုးပြီးရံပြစ်ပြီးတော့သူ့ကိုမချင်တဲ့အကြောင်းလည်းရေးဘူးတယ်ကလေးဆိုတော့ငါးတန်းချောက်တန်းလောက်ဆိုဒါပေမဲ့ခုနှစ်တန်းကျွန်တော်ထင်တယ်ခုနှစ်တန်းပြီးရှစ်တန်းအဲ့ကြားထဲမှာကျွန်တော်နားလဲပါဘူးရေးပြတယ်ပေါ့နော်အဲ့ဒါတော့ကျွန်တော်ပထမဆုံးမှတ်မိတယ်ဒီလူလက်တည်တဲ့တခြင်းပေါ့အဲ့လိုချစ်စရာကောင်းတဲ့အမတ်တရားလေးတော့ရှိတာဥပမာကျွန်တော်ကြောက်မြောင်းအိမ်မှာနေတော့ဆိုကျွန်တော်အိမ်တိုက်ခန်းတသေးလေးအဖေတို့တိုက်ခန်းသေးလေးအဲ့တိုက်ခန်းသေးလေးထဲမှာဘာ sound proof မှမထားဘဲနဲ့ကျွန်တော် drum တီးတာ drum ကျင့်တာပေါ့နော် drum ကျင့်တော့ဘေးအိမ်ကဆိုတော်တော်တနာဖို့ကောင်းပါတယ်ဟိုဘေးအိမ်ရောအောက်အိမ်ရောပေါ့နော်တော်တော်တီးခန့်ရှာဘာမှမပြောဘာစပါမှလည်းလို့လာပြီးတော့တကားခောက်တာတို့လို့ကောတာတို့ဘာတော့မှမလုပ်ခဲ့ဘူးအဲ့ဒါတော်တော်လေးကျေးဇူးတင်ဖို့ကောင်းတယ်အခုမှကျေးဇူးတင်ရကောင်းမှန်းသိတာပေါ့နော်ဤရတယ်ပြောရမှာပေါ့နော်ဤရဆိုမှကျွန်တော်တို့အဲ့ Nirvana tribute လို့ဟို club လေးတသေးလေးမှာလို့ underground band တွေအများကြီးလောက်ကြကျွန်တော်တို့လည်းသွားဆိုရဲဆိုတော့အဲကျွန်တော်ဇုံနေတယောက်ကတယောက်ကလို့ကျွန်တော်နားကိုအလိုပြေးလာပြီးတော့ကျွန်တော်ဖနက်ကိုကြိုက်တယ်ကျွန်တော်ဖနက်ဒီရှေ့ကိုကြိုက်တာတခါမှကျွန်တော်လည်းမမျှော်လင့်အောင်တော့လူတယောက်ကိုဖနက်ကိုကြိုက်လိုက်မယ် and then သူကမလွတ်တော့ဘူး so ကျွန်တော်တင်းနေတယ်အလို like down boy ဆိုတော့သူကအလိုကြိုက်တယ်နားပါနားလာလေဖနက်ကိုဘလို့စိတ်နေလဲတော့မသိဘူးဘာလို့အဲ့လည်းမူးနေနေတူပါတယ်เนาะကျွန်တော်ကအားလဲနာပါတော့တချင်ကလည်းစုံနေအဲ့ဒါအဲ့တော့ကတော့အဲ့လိုအရန်ပြာပြာခတ်သွားတော့ဘာလို့လဲအခုပြီးတော့ပြန်စင်းစားတိုင်းဒီနေ့တိကြီးရအောင်မယ်ကျွန်တော်ပြောင်းလဲပြစ်လို့ရမယ်ဆိုရင်တော့ကျွန်တော်မပြောင်းပြစ်တော့ဘူးဘာလို့လဲတော့ဒီတိုင်းရှိရတယ်ဂီတလောကကြီးอ่ะနုံးမဆိုရှိရမှာမဟုတ်တော့ဘူးအခုကတအားရှိရ it's very hilarious so ဒီတိုင်းမှာလွတ်ထားလိုက်တာကောင်းတယ်အရန်ပြကျင်တော့ကာတွန်းစရာပဲငငယ်တုန်းကကာတွန်းနေအရန်ပြကျင်ခဲ့ပြီ။နောက်အန်နီမေတာပေါ့အဲ့လိုငငယ်တုန်းနဲ့အဲ့လို Mickey Mouse တို့ပါတို့အဲ့လိုအယုတ်တွေကိုရွှေ့တာပေါ့နော်။အဲ့ဒါအရန်စိတ်ဝင်စားခဲ့တယ်။အခုထိလည်းအားရင်အားသလိုအဲ့လို online မှာရှောက်ကြည့်ပြီးကိုယ့်ကို self study လုပ်နေတော့မှာဟုတ်။ Funk funky ဖြစ်တယ်။ I'm funky ။မြောက်ကြနေ那ใจงาดีဖြစ်ကြတယ်ใจงาดีဥမာပြုတ်ထားတဲ့ใจงาดีဖြစ်ကြတယ်ခားစေတယ်အစိုးတော့ကြတော့ဥမာတချို့ကြတချင်းဆိုဖို့ပဲရှိတဲ့လူလည်းရှိတယ်အဲ့လိုကြကျွန်တော်လည်းဘာသိမပြောတတ်ဘူးလဲတော့အတန်ကောင်းတော့လဲဆိုမှာပါเนาะဟိုဒါပေမဲ့ဟို create လုပ်မဲ့လူပေါ့တခုခုထပ်ပြီးဒီ music scene ကိုထပ်ထည့်မဲ့လူဆိုရင်တော့ကျွန်တော် honesty အရင်အရေးကြီးတယ်လို့တင်ပါတယ်လိုရာထက်လဲကိုကရှော့ပြီးကိုတတ်နိုင်တာထက်လဲကိုရှော့ပြီးတော့ကျွန်တော်ဘာမှမလုပ်တတ်ပါဘူးဆိုပြီးအဲ့လိုမျိုးလည်းမလုပ်နဲ့အဲ့ဒါလည်းမယူတာဘူးခေါ်တာ။ဒါပေမဲ့ကိုလုပ်တတ်တာထက်လဲပို့ပြောကျွန်တော်ရေးလဲတီးတတ်ပါတယ်ဆိုပြီးတော့မတီးတတ်တဲ့ဟာတခုလည်းမတော်နဲ့ပေါ့နော်။ကိုအရှိအတိုင်းကအကောင်းဆုံးပဲ။အဲ့အရန်လဲရှားတယ်။